ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆရာနိုင်ပါဒီတစ်ခေါက်မှာတော့စာရေးဆရာဘာသက်ဆွေရေးသားခဲ့တဲ့ဖဲသုံးချမ်းနယ်လူသက်သူဆိုတဲ့မှုခင်းဇာတ်လမ်းတစ်ပုဒ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကဲအစီအစဉ်စတာရအောင်လူအများကအသက်အရွယ်ကြီးရင်လာတဲ့အချိန်မှာလူလောကအတိုင်းဝိုင်းနဲ့တဖြည်းဖြည်းကင်းကွာလာစမြဲဖြစ်ပါတယ်19ရာစုအလယ်ပိုင်းကမွေးဖွားခဲ့တဲ့တိုင်းပင်ကြီးအသက်ထင်ရှားရှိချိန်တုန်းကတော့ဒေါ်မေမီမြတ်ဟာအထက်တန်းစားလူကုန်ထန်အတိုင်းဝိုင်းမှာအလွန်ပဲဝင်ဆန့်ခဲ့ပါတယ်အခုအချိန်မှာတော့လောကကြီးမှာတကိုယ်တည်းအထူးကြံဖြစ်နေရပါပြီခင်ပွန်းဖြစ်တဲ့တိုင်းပင်ကြီးကလွန်ခဲ့တဲ့နှစ်ပေါင်းများစွာတုန်းကကွယ်လွန်သွားခဲ့ပါတယ်လူလောကကိုသူမရဲ့နောက်မှရောက်လာတဲ့သားနဲ့သမီးကလည်းငငယ်ရွယ်ရွယ်နဲ့လူလောကကနေထွက်ခွာသွားကြပါလေ။မွေးချင်းမောင်နှမများနဲ့မိတ်ဆွေများလည်းတယောက်ပြီးတယောက်တိတ်ဆုံသွားကြပြီဖြစ်ပါလေ။သူမရဲ့တက်လက်ပိုင်းရွယ်တုန်းကတွေ့ကြုံဆက်ဆက်ငဲရတဲ့သူများအလုံးဒီပါလေ။လူလောကမှာမရှိကြတော့ပါဘူး။ဒေါ်မေမေများဆိုတာကမိုးကုတ်မြို့ကကြောက်တွင်းတထေသမီး convince ကြောင်းထွက်ဖြစ်ပါလေ။အသက်18နှစ်အရွယ်မှာမျိုးပိုင်တယောက်နဲ့လက်ထပ်ခဲ့ပြီးမြမပြီးအရရကိုခင်ပွန်းတန်တဲ့အတူပြောင်းရွှေ့နေထိုင်ခဲ့ရပါလေ။ခင်ပွန်းတဲ့ကတိုင်းမင်းကြီးယာရုကနေပင်ဆင်ယူတဲ့အခါကံတော်ကြီးမှာကိုပိုင်တိုက်ခြံနဲ့ကားနဲ့နေထိုင်နိုင်ခဲ့ပါလေ။ဗဟန်းနဲ့ကံတော်ကြီးတို့ဝိုင်မှာတိုက်များခြံများကိုအလွန်ပဲချိုသားတဲ့ဈေးနှုန်းနဲ့ဝယ်ခဲ့တာကြောင့်ယခုအခါအဲ့ဒီတိုက်တာခြံမြင်းများကအဖိုးများစွာတန်နေပါပြီ။အသက်အရွယ်အလွန်ကြီးရင်နေတာကြောင့်သူမရဲ့တိုက်တာခြံမြင်းများဘန်ငွေသွင်းဝေလုပ်ငန်းများကိုဝစ်လုံတယောက်ငှားရမ်းပြီးတော့လုပ်ကင်စေခဲ့ပါလေ။သူမရဲ့ကျမကြီးကိုတော့မိသားစုဆရာဝန်ကအမြဲတမ်းလာရောက်စစ်ဆေးပေးပါရီဒေါက်တာထွန်မင်းရဲ့ဖခင်ကဒေါ်မေမေမြတ်တို့ရဲ့မိသားစုဆရာဝန်ဖြစ်ပါရီဒါကြောင့်ဒေါက်တာထွန်မင်းကိုဒေါ်မေမေမြတ်ကအလွန်ပဲယုံကြည်စိတ်ချပါရီသူမကငှက်များကိုလည်းအလွန်ချစ်တဲ့သူဖြစ်ပြီးသူမရဲ့အိမ်မှာတာလီကာအကောင်90မွေးထားပါရီတာလီကာများကိုတာဝန်ယူပြီးတော့စောင့်ရှောက်ရတဲ့သူကမဆော့ထွေးဆိုတဲ့ကရင်အမျိုးသမီးတစ်ယောက်ဖြစ်ပါရီဝေလုံဦးစောဝင်းနဲ့မဆော့ထွေးတို့ကဒေါက်တာထွန်းမင်းရဲ့အဆက်အသွယ်နဲ့ဒေါ်မေမေမြထံကိုရောက်ရှိလာခြင်းဖြစ်ပါတယ်။ဒေါက်တာထွန်းမင်းကအသားဖြူဖြူအရက်မြင့်မြင့်ခံညားတဲ့ရုပ်ရည်ရှိပါတယ်။ဝေလုံဦးစောဝင်းကတော့အသားညိုညိုပိမ့်ပိမ့်ပပဖြစ်ပြီးမဆော့ထွေးကအသားဖြူဖြူတင်ပြပြရှင်ပြပြမေးရိုးကကနဲ့စွဲဆောင်မှုကင်းမဲ့တဲ့မိမသားဖြစ်ပါတယ်။မဆော့ထွေးကတာလီကာများကိုချစ်တတ်ပြီးအလွန်ပဲဂရုစိုက်တာကြောင့်ဒေါ်မေမေမြကအလောက်ခန့်ခဲ့ခြင်းလည်းဖြစ်ပါ रे သူတို့သုံးစလုံးကအသက်35နှစ်ဖြစ်ပါ रे ဒေါ်မေမေများလဲသူမအနေနဲ့လူလောကမှာကြာကြာနေရတော့မှမဟုတ်ကြောင်းသိထားတာကြောင့်သူမပိုင်တဲ့ငွေများအနက်မှငွေ10သိန်းကိုဘဏ်မှာအပ်ထားခဲ့ပါ रे အဲ့ဒီငွေမှာရရှိတဲ့အတိုးငွေကိုသာတာလီကာများအတွက်သုံးဆွဲပါ रे ဒါပေမဲ့သူမထံမှာငွေသိန်းပေါင်းများစွာကျန်နေဆဲဖြစ်ပါ रे ဘဏ်ရဲ့ငွေစည်ရင်းစာအုပ်ကိုတော့ဦးစော်ဝင်းကကြည့်ချက်ဆောင်ရွက်ရပါတယ်။မဆော့ထွေးကတာလီကာများကိုထိမ့်သိမ်းဆောက်ရှောက်ရတဲ့တာဝန်အပြင်အိမ်မှုကိစ္စများကိုလည်းဆောင်ရွက်နေပါတယ်။တိုက်အောက်ထပ်တစ်ထပ်လုံးဒီပါငှက်များကိုကျူးမွေးထားပါတယ်။ငှက်ခိုင်းအပြင်ဘက်မှာကျင်းမြောင်းနဲ့အေကန်းရှိပြီးစပွဲတစ်လုံးနဲ့ကလထိုင်သုံးလုံးချထားပါတယ်။အဲဒီနေရာမှာဒေါ်မေမေများကသူမရဲ့အလုပ်သမားတောင်းရောင်းနဲ့ပူကာဆွဲလေရှိပါတယ်။ငှက်များထားတဲ့အခန်းနဲ့ကက်လျက်မှာဒေါ်မေမေများရဲ့အေကန်းရှိပါတယ်။ငှက်များကိုတန်ရှင်းစင်ကြယ်စွာထားတာကြောင့်နန်းစော်ခြင်းမရှိပဲငှက်လောင်ခန်းထဲမှာမြေအိုးကြီးများနဲ့လည်းတစ်ပင်ပန်းပင်များစိုက်ပျိုးထားတာကြောင့်တာလီကာများလွတ်လပ်စွာပြန်တန်းနိုင်ကြပါလိမ့်ပျော်ရှင်စွာတချင်းတီဆိုနိုင်ကြပြီးတာရောက်ထတစ်ခုလုံးတရိษံယုံကငှက်ပြခန်းနဲ့တဒံတူလို့နေပါလိမ့်တာလီကာများကလက်ဘဲမှာအဝါရအမွှေးရှိပြီးအတောင်များမဲနေပါလိမ့်အချို့တာလီကာများကတော့လူစကားကိုအတူယူပြောနိုင်ကြပါလိမ့်ယခုချိန်မှာဒေါ်မေမေမြစိတ်ဝင်စားတဲ့အရာတစ်ခုကတာလီကာများမွေးမြူခြင်းနဲ့ပိုကာဆွဲခြင်းသာဖြစ်ပါ रे ပိုကာဆွဲခြင်းကိုသူမငယ်စဉ်ကတည်းကဆွဲလန်းနှစ်သက်ခဲ့ပါ रे တခါတည်းမှာတာလီကာများလည်းပိုကာဆွဲတယ်ရင်ကောင်းလိမ့်မယ်လို့တွေးမိပါ रे ဒီလိုတွေးမိရခြင်းကလည်းအကြောင်းရင်းရှိပါ रे သူမစီမှာမဖို့မရှိတာကြောင့်သူမရဲ့အလုပ်သမားများနဲ့ပိုကာဆွဲရပေမဲ့လည်း
လောက်သမားများကိုသိပ်ပြီးတော့သဘောမတွေ့လာပါဘူး။ဘာကြောင့်ရင်မသိပေမဲ့ဆရာဝန်ရှေ့နေနဲ့ငှက်ထိုင်အမျိုးသမီးတို့ပူပေါင်းပြီးသူမအပေါ်မှာမကောင်းမှုတစ်ခုကြံစီနေလိမ့်မယ်လို့တန်တရားဝင်ခဲ့တာကြားလာပြီးဖြစ်ပါတယ်။ဒီကနေ့နေ့လည်းမှာတော့အဲ့ဒီတန်တရားကမှန်ကန်ကြောင်းသူမသိလာခဲ့ရပါတယ်။နေ့လည်းကသူမရဲ့အိမ်ခန့်ထဲမှာအနားယူနေခဲ့ပါတယ်။နနက်စာစားပြီးတိုင်းသူမတရေအိမ်နေချဖြစ်ပေမဲ့ဒီနေ့နေ့လည်းမှာတော့မအိပ်ဖြစ်ခဲ့ပါဘူး။ဒီချိန်အခန်းပြင်ကနေတယ်လီဖုန်းနဲ့စကားပြောတဲ့အတန်းကိုကြားသိခဲ့ရပါတယ်။စကားပြောတဲ့သူကမဆော့ထွေးဖြစ်ပြီးဒေါက်တာထွန်းမင်းဝင်းလုံဦးစောဝင်းတို့နဲ့စကားပြောဆိုနေခြင်းဖြစ်ပါတယ်။ခါတိုင်းလိုပဲဒေါ်မင်းမင်းများအိပ်ပျော်နေတယ်လို့ထင်တာကြောင့်ကျေလောင်စွာပြောနေပါတယ်။သူမရဲ့စကားကိုကြားရတဲ့အခါဒေါ်မင်းမင်းများလည်းအလုံးမဲ့ဒေါသထွက်ခဲ့ရပါတယ်။တစ်ဖက်မှပြောတဲ့စကားကိုမကြားရပေမဲ့လည်းမဆော့ထွေးပြောတဲ့စကားကိုကြားရုံနဲ့သူတို့တွေဘာကြံစီနေလဲဆိုတာကိုသိလိုက်ရပါတယ်ဒီနေ့ညမှာပဲသူမရဲ့အကြောင်းကိုအလုပ်သမားများသိစေရမယ်လို့ဆုံးဖြတ်လိုက်ပါတယ်အဲဒီညမှာဒေါက်တာထွန်းမင်းဝင်းလုံဦးစောဝင်းနဲ့မဆော့ထွေးတို့ခါတိုင်းကဲ့သို့ပဲစပွဲမှာထိုင်နေကြပါတယ်စပွဲရဲ့အလင်းမှာဖဲထုတ်ရှိပြီးအခန်းထဲကနေဒေါ်မင်းမင်းများထွက်လာတာကိုတိတ်ဆိတ်စွာစောင့်စားနေကြပါတယ်ခဏကြာမှဒေါ်မင်းမင်းများကဘိန်းတက်ကလထိုင်ကိုလက်နဲ့တွန်းပြီးငါကန်းကိုဖြတ်ကထွက်လာပါလေ။သူမကလမ်းမလျှောက်နိုင်တာကြောင့်ဘိန်းတက်ကလထိုင်နဲ့သာရွှေလျားသွားလာနေရခြင်းဖြစ်ပါလေ။ဒီနောက်စပွဲထိပ်မှနေရာယူလိုက်ပါလေ။စပွဲမှထိုင်နေတဲ့လူ၃ယောက်တို့ကိုစူးစိုက်ပြီးတော့ကြည့်လိုက်ရမျက်နှာများတင်းမာခတ်ထန်နေပါလေ။ခြိုက်ဝင်နေတဲ့မျက်လုံးအိမ်အတွင်းကမျက်လုံးများလည်းစူးရှတောက်ပြောင်လိုနေပါလေ။နေကောင်းရလားအန်ဒီဆိုပြီးဝက်လုံဦးဇော်ဝင်းကစတင်နှုတ်ဆက်ပါလေ။ငါနေကောင်းတယ်ဆိုတဲ့အကြောင်းနင်တို့ရဲ့ကြံရပါဒေါက်တာကြီးသိပါရဲ့ငါဟာအသက်ကြီးလို့အိုရာကလွှဲရင်ဘာရောဂါမှမရှိဘူးငါမသေးနိုင်တဲ့အတွက်နင်တို့အားလုံးစိတ်မချေကြတော့ဘူးမဟုတ်လားဆိုပြီးတော့ခက်ထန်စွာပြောလိုက်ပါရဲ့သူမရဲ့ရင်ထဲမှာတိုင်းမင်းကြီးကတော်ဟောင်းရဲ့မမနာများပြန်ဝင်လာပြီဖြစ်ပါရဲ့ရှင်နေကို၎င်းဆရာဝန်ကို၎င်းဂယုမဆိုင်ပဲနဲ့မဆော့ထွေးကိုတော့ထဲစဉ်းစားဖို့တောင်မလိုတော့ပါဘူးသူမကိုမိခိုးနေတဲ့လောက်သမားများရဲ့တစ္ဆာဖောက်ခြင်းခံရတာကြောင့်ဒေါသကိုပောက်ကွဲပါလေ။ဒီမဲ့သတိထားပါအန်ဒီကျွန်တော်တို့ဒီလိုမပြောတင်ပါဘူး။အန်ဒီရဲ့အလုပ်တွေကိုတစ္ဆာရှိရှိလုပ်ပေးနေကြတာပါဆိုပြီးဒေါက်တာထွန်းမင်းကဖြောင်းဖြားပြောဆိုပါလေ။ဟေးနင်တို့တစ္ဆာရှိတယ်မရှိဘူးဆိုတာမကြခင်ပေါ်လာလိမ့်မယ်။စည်ရင်စစ်တွေကိုခေါ်ပြီးတော့စည်ရင်စစ်ခိုင်းမယ်။နင့်မှာအကြံရှိလို့သူတို့နှစ်ယောက်ငါ့စီမှာအလုပ်လုပ်ဖို့ခေါ်လာတယ်ဆိုတာလေငါသိပြီ။နေတို့၃ယောက်ပေါင်းပြီးတော့ငါ့ရဲ့ငွေတွေကိုအေးဓမြတိုက်နေကြတာနေ့လေတုန်းကစောထွေးကိုနေတို့ကတယ်လီဖုန်းဆက်တယ်သူပြောတဲ့စကားတွေကိုလည်းငါကြားပြီငါဟာအသက်ကြီးပေမဲ့အစိတ်ကြီးကြောင့်နေတို့သိစေရမယ်နေတို့ဘာတွေမဟုတ်တရားလုပ်ထားတယ်ဆိုတာကိုဝန်ခံမလားမခံဘူးလားဆိုတာကိုစဉ်းစားထားကြငါစီရကလိန်ချပြီးယူထားတဲ့ငွေတွေကိုပြန်ပေးမယ်ဆိုရင်အမှုမဖွင့်ဘူးနိုင်ယူဝက်အချိန်ပေးမယ်လို့ပြောကမျက်နှာပြတ်နေတဲ့လူ၃ယောက်ကိုမုန်တီးဆက်ဆုပ်စွာကြီးကပင်ကိုလှိမ့်ပြီးတော့ထွက်ခွာသွားပါလေ။တကားကိုလည်းဆောင်ပြီးတော့ပိတ်သွားလိုက်ပါလေ။လူ၃ယောက်တို့ဇပွဲမှာတိတ်ဆိတ်စွာထိုင်ပြီးတော့ကြံရစ်ခဲ့ကြပါလေ။တယောက်မျက်နှာတယောက်ကြည့်နေရင်းနဲ့ဒေါက်တာထွန်းမင်းကစပြောပါလေ။ "Guy, မဆော်ထွေးခမည်းမစင်ကျင်တာကြောင့်အဖွားကြီးတိသွားပြီ။ဘလို့လောက်ကြမလဲ"လို့ပြီးတော့မဆော်ထွေးက"ကျမတို့ယူထားတဲ့ငွေတွေကိုပြန်ပေးပြီးတော့တောင်းပန်မယ်ဆိုရင်ချိန်နှံသွားမှာပါ"လို့ပြောတယ်ကျုပ်မှာပြန်ဆိုင်ထည့်ဖို့အတွက်ငွေမရှိတော့ဘူးမြင်းပွဲလောက်လို့ကုန်ပြီဆိုပြီးဒေါက်တာစိတ်ပြတ်တဲ့အတန်းနဲ့ပြောပါလေဒီတော့ဝေလုံကလည်းကျွန်တော်မှလည်းငွေမရှိတော့ဘူးလို့ပြောတယ်ရှင်းရမရငယ်တွေကိုပေးလိုက်လို့မရှိတာမဟုတ်လားလို့မဆော့ထွေးရပြောတော့ကဲဒါတွေကိုပြောမနေနဲ့ကျွန်တော်ပြောတာကိုနားထောင်ကြပါဒီကနေ့ညမဆော့ထွေးနေမကောင်းလို့ပူကာဝိုင်းအောင်စောစောသိမ့်ခဲ့တယ်ဒေါက်တာဆေးပေးပြီးတော့စောစောအိတ်ခိုင်းတယ်မဆော့ထွေးသူ့အခန်းကိုပြန်သွားပြီးတဲ့နောက်ကျွန်တော်တို့လည်းအဖွားကြီးကိုနှုတ်ဆက်ပြီးတော့ပြန်ခဲ့ကြတယ်။အဲခန်းထဲမှာအဖွားကြီးတယောက်ထဲကျန်ခဲ့တယ်။အဲဒီအချိန်မှာဖောက်ထွင်းသမားတယောက်ကအိမ်ထဲကိုဝင်လာတယ်။လက်ထဲမှာဓားပါလာတယ်။ဖောက်ထွင်းသမားကအဖွားကြီးကိုမြင်ပြီးတော့လန့်သွားတယ်။ဟောဖို့ကြိုးစားတဲ့အဖွားကြီးကိုဖောက်ထွင်းသမားကနှုတ်ပိတ်လိုက်တာပဲလို့ပြောတယ်။ဒီအခါမဆော့ထွေးကဝက်လုံဦးစော်ဝင်းရဲ့အကြံစီကြောင့်"ဟိုးဒီလိုမလုပ်ကြပါနဲ့ရှင်"အကြံမကောင်းပါဘူးလို့တုံတုံရင်ရင်တောင်းပန်ပေမဲ့ဒ
ဒီလိုမှမလုပ်ရင်ကျွန်တော်တို့ထောင်ကြလိမ့်မယ်ကျွန်တော်ကတော့ထောင်ထဲမှာမနေခြင်းဘူးထောက်တာခမရောလို့မေးလိုက်တယ်ဒီအခါထောက်တာကခမရပြောတာကိုချုပ်သဘောပေါက်ပြီးကဲအဖွားကြီးပြန်ထွက်မလာခင်လုပ်ငန်းစကြရအောင်ဆိုပြီးသူတို့ရဲ့အကြံစီကိုစတင်ပြီးတော့အကောင့်ထဲပို့ခဲ့ပါတယ်အယုံချကောင်းတဲ့ရဲဦးကျော်စိုးတို့ထမင်းမင်းမြရဲ့အိမ်ကိုရောက်လာကြပါတယ်။ဒါပေမဲ့သူတို့ဟာမိနစ်ဝက်တသားခန့်နောက်ကျသွားခဲ့ပါတယ်။အယုံချကောင်းကလက်တွန်းလဲပေါ်မှာဓာတ်တရံနဲ့အသက်ပြောင်နေတဲ့ထမင်းမင်းမြကိုငုံကြည့်နေတော့ရဲဦးကျော်စိုးကတနတ်ကိုအစင်းသိမ့်ခိုင်းပြီးအိမ်ခန်းတွင်းဝင်သွားပါတယ်။ဝုန်းကနေထပြန်သွားတဲ့ငှက်တောင်မှန်ရိုက်ခတ်သံများကြောင့်လှမ်းသွားရပါတယ်။ရဲဦးကျော်စိုးလည်းပရင်းပေါက်ကထွက်ပြေးဖို့အတွက်ကြိုးစားနေတဲ့ဒေါက်တာထွန်မင်းရှစ်နေဦးစော်ဝင်းနဲ့မဆော့ထွေးတို့ကိုဖမ်းမိခဲ့ပါတယ်သူတို့ရောက်လာတာကြောင့်လူတပ်သမားကသွေးများတန့်စင်ထားတဲ့ဓာတ်ကိုမိဖို့ခန်းအတွင်းမှာရှိတဲ့အန်ဆွဲမှာပြန်ထားဖို့အတွက်အချိန်မရခဲ့ပါဘူးမကြာခင်မှာဆရာဝန်ရောက်ရှိလာပြီးအလောင်းကိုလှဲနဲ့အိတ်ခန်းနဲ့အထိတွန်းယူသွားကစစ်ဆေးပါတယ်တာဒီကများကလည်းပြန်လိုက်ခုံဆော့ခုံဆော့သွားလိုက်အော်မီလိုက်လုပ်နေကြပါတယ်ဒီခိုက်မှာငှက်ကြီးတစ်ကောင်ကဓာတ်လိုထောက်ပါလေအာယုံချကောင်းတဲ့အဲ့ဒီတာလိကာကိုဖမ်းပြီးတော့လူသုံးယောက်ဘက်ကိုလှည့်ပေးတဲ့အခါဓာတ်လိုဩပါလေဒီညနေမှာဒေါ်မင်းမင်းမြကမဆော့ထွေးကိုအပြင်သွားခိုင်းပြီးကျုပ်စီကိုတယ်လီဖုန်းဆက်တယ်ခမည်းတော်သုံးယောက်ကသူ့ကိုမကောင်းကြံနေတယ်လို့လည်းပြောတယ်ကျုပ်တို့ရောက်မှပြောဖို့အတွက်ခရီးတောင်းတာတယ်ဒေါသမထိန်နိုင်တဲ့အတွက်ကျုပ်တို့မရောက်ခင်မှာခမည်းတော်ကိုဗျောင်းဖွင့်ပြောခဲ့လိမ့်မယ်ခမည်းတော်မခံမရနိုင်ဖြစ်ပြီးအဖွားကြီးကိုတက်လိုက်တာမဟုတ်လားလို့မေးတယ်ဒီခါတာလိကာကဓာတ်လိုထောက်အောင်ပြန်တယ်ခမည်းတော်တွေရာဒီမှုကိုဘသူကျူးလွန်လာလဲဆိုပြီးရဲဦးကျော်စိုးကမေးတော့ဒီမဲ့ခမည်းအထင်လွဲနေပြီလို့ဦးဇော်ဝင်းကလေးတန်တင်းတင်းနဲ့ပြန်ပြောပါတယ်ကျွန်တော်နဲ့ဒေါက်တာကအချိန်နောက်ကျပြီးတော့ရောက်လာခဲ့တာပါမဆော့ထွေးကလည်းမကြခင်ကမှအပြင်းအပြန်ရောက်လာတယ်မျက်နှာကိုဝစ်စီးထားတဲ့လူတယောက်ပရင်းပေါက်ကခုန်ထွက်သွားတာကိုကျွန်တော်တို့အားလုံးမြင်လိုက်ရပါတယ်။အဲ့ဒီအချိန်မှာပဲခမည်းတော်ရောက်လာတာပါလို့ပြောတယ်။ဒီနောက်အလောင်းစစ်စေးတဲ့ဆရာဝန်ပြန်ပြီးတော့ထွက်လာပါတယ်။လက်ဝဲဘက်ကရှင်အောင်မှာဓာတ်ထန်ရလေးချက်တွေ့တယ်။ဓာတ်ထန်ရကြောင့်ချက်ချင်းသိရတော့မဟုတ်ဘူးဗျ။ဒါနဲ့ငှက်ကဘာအော်နေရလဲလို့ပြီးတော့တာလိကာကြီးကဓာတ်လိုထားပါတယ်။အယုံချကောင်းလဲတာလိကာကိုဖမ်းထားရကနေလွတ်ပေးလိုက်ပါတယ်။တာလိကာကစပွဲပေါ်ကိုခုန်တက်ပြီးဖဲထုတ်ကဖဲကြတဲ့ချက်ကိုနှုတ်သီးနဲ့ဆွဲထုတ်လိုက်ပါတယ်။ဒီနောက်အခြားဘက်ကိုပြန်ထွက်သွားပါတယ်။အာယုံချစ်ကောင်းတဲ့မှုကင်းဆရာဝန်ဘက်ကိုကြည့်ပြီးငှက်ကဓာတ်လိုအော်နေတယ်လို့ပြောတယ်။ဒီလိုဆိုရင်တော့အဲ့ဒီငှက်ကလူတက်မှုကျူးလွန်တာကိုမြင်ခဲ့လိုက်မယ်လို့ပြောကအပြင်းအထန်ထွက်သွားပါတယ်။ဒီမှုအတွက်မျက်မြင်သက်သေငှက်အကောင်50ရှိတယ်လို့အာယုံချစ်ကောင်းကပြောတော့ရဲဦးကျော်စိုးကအမှုဖြစ်ပေါ်တဲ့အချိန်မှာငှက်တွေဒီအခန်းထဲမှာမရှိဘူးကျွန်တော်ဝင်သွားတဲ့အချိန်မှာငှက်တွေအလုံးအိတ်ခန်းထဲမှာရှိနေကြတယ်လို့ပြောတယ်ဒါဆိုရင်တော့ငှက်ကဘာဖြစ်လို့ဓာတ်လို့ဩတာလဲနေပါအောင်လို့ပြောရင်းနဲ့အာယုံချက်ကောင်းတဲ့ဖဲကစားတဲ့ဇပွဲစီကိုရှောက်လို့သွားပြန်ပါတယ်ပြီးရနောက်လူ၃ယောက်ကိုကြည့်ပြီးတော့လှမ်းမေးလိုက်ပါတယ်ဒီနေ့ညခမည်းတော်ဟာဒီကလထိုင်၃လုံးမှာထိုင်ခဲ့ကြတယ်ဒေါ်မင်းမင်းမြကလက်တွန်းလဲပေါ်မှာထိုင်တယ်ခမည်းတော်ဘာလုပ်တယ်လဲဆိုတာကိုဖဲချက်တွေကပြောပြလိုက်မယ်ဖဲထုံမှာဖဲချက်49ချက်ရှိတယ်ထိုင်ခုံ3ခုရဲ့ရှိမှာဖဲ3ချက်လန်တာတွေတစ်ချက်ကတော့ညှင်းဖဲ3ပွင့်တစ်ချက်ကစပိတ်ကင်းနောက်တစ်ချက်ကညှင်းဖဲ6ပွင့်ပါဒါကြောင့်ခမည်းတော်ကအဖွားကြီးကိုတတ်ဖို့အတွက်ဖဲဆွဲပြီးတော့ဆုံးဖြတ်ကြလိမ့်မယ်စပိတ်ကင်းဖဲချက်အနီးကပြောက်ွက်ထဲမှာစေးလိတ်အတို့ရှိတယ်ခမည်းရဲ့အိတ်ထဲကစေးလိတ်နဲ့အတူတူပဲဒါကြောင့်ဒေါက်တာကကင်းဖဲကိုဆွဲတဲ့သူဖြစ်လိမ့်မယ်။ကိုညင်းဖဲချရဲ့အနီးမှာစလိတ်ပြခွက်တဲ့ secret အတိုရှိနေတယ်။ရှင့်နေကြီးခမည်းတော် secret တောက်တယ်။ဒါကြောင့်ကိုညင်းဖဲချကိုဆွဲတာခမည်းပဲဖြစ်မယ်။မဆော်ထွေးရတော့ secret တောက်တာမဖြစ်နိုင်ဘူး။ secret အစီကံမှာနှကန်းနေစွန့်နေလိမ့်မယ်။တုံညင်းဖဲချကိုဆွဲခဲ့တာကမဆော်ထွေးပဲဖြစ်ရမယ်။တုံညင်းကိုညင်းနဲ့စပိတ်ကင်းမှာစပိတ်ကင်းဖဲချပိုင်ရှင်ကသူတတ်သမားပဲဖြစ်ရမယ်ဆိုပြီးရဲဦးကျော်စိုးကအားရဝန်တာဝင်ပြောပါတယ်ပြီးရနောက်ဒေါက်တာထွန်းမင်းခမည်းကလူတတ်သမားပဲလို့ပြောတော့ဒေါက်တာထွန်းမင်းလည်းမျက်နှာပြပြီးပြပြတလဲညင်းပါတယ်
ดีข้ามาไอ้ยงจะก้าวงะมาหูบูตูมาหูบูลูกขนาดไปเท่าน้าเลยเสียวเวียนเดียวกะลูกเดียวตาโผล่ตัวเพ่เพ่เจียงงูท่านเนี่ยต้องจะทุ่มมาหูบูเท่าตาทุ่มเองอ่ะพ่อจิ๋วท่านเนี่ยจะเทตียองทุ่นไหนเนี่ยท่าเจ้าลูกตาตมาตูมาหูบูลูกเปลี่ยนเลยก้าเชื่ออุจจารุกะน้ำอะไรไหนเนี่ยท่านเนี่ยท่าพี่เมย์ตูสวยเด็ดเพชรก้าแต่โมอุจิโซเมลูกเปลี่ยนเลย ไอ้คนเช่าเนี่ยเขาขายยังบีมาหูตัวบูบีอ่ะเพ่บุยเองเฮซงยาเลยตัวลูกตาบูตบอดูนี่เจเน่เพ่เจ้าสวยจ้าเลยท่าเจ้าทีมูจุลเนตัวมาซอทุยพี่ยาเลยเมลูเปลี่ยนเลยบารีที่ใครมาเวตาลีกากะตันยากันนี่เปลี่ยนอะไรบีมาซอทุยเอกเขาโมมาน่าเลยบารีก้าทีมูจุลเนตัวมาซอทุยแบบพี่ยาเม่ไม่เป็นตาพี่เดียบีตีนั่นเนี่ยเนี่ยเอามาตีเลยตัว ท่านเนี่ยต้องจัดทุกอย่างเลยทวีเมตุลุต้องยาวสลงผู้บังบีโรทีมู่กูจุลเนตัวตุลุต้องยาวสลงพม่าอุจจารุลุเปลี่ยนเลยไอ้คนเช่าเองสกาเจ้าเดี๋ยวแข่งต้องยาวเลยเขาไงใส่จ้าตัวบารอเลยโอเคว่ากันมั้ยน้องท่านเดินสบายไหมสันนิการ์โรสายเสียจีเดนายิตาเกเรซาบเลนทงเชนีเชจอยามาเมนมีลูมียาบารีทักการุงะ มุ่งบีเนี่ยมาเทียนชาจอจ่าเกเรซาบเลนทงเชิงลูกคอยรู้จักเทียนเดียวแต่ชีเทียนชาสิเกบุบารีดูทุกเพียงดูสิ่งที่มามีอะไรโลกมาตู้ยันนั่งเมฆาปมโมจอจ่าลุติมีอะไรบารีมองเลยมีตาโตใจโตมองไปเลยตั้งผิวเสียเชี่ยมอยู่ในมีมาดูโซเทียนในมีดาวเองแคมป์เชี่ยจะสวยมุกเงินจิมยานในสายเนี่ยอามูแทนมีอะไรพอทุกปีเกียร์เลยดาวเองเจวินแทนเดียวพิเกบารี อามูเข้มเชื่อว่าอย่าในมีดีตาจิเลติดีมาซาบลินทงเชิงพอทุกพันสิเกเรชาสุ่ยมุกเงียบมีอาบยาลาบารีทูชาลากาโรซาบลินทงเชียอุบลีเนมาโลเกนโลดาวเวียพันสิขยันเรทไฮอริเตียแคมยาโกเปียแดนจานีขยันเซนด้วยมาลาเกาเปียแดนจักขยันบีเอนามาลาเกาเปียแดนขยันตุมยาโกสาวเวนิยิกาอาซาตูดัสันตุมยากุญยิสาชาวเบจิมเชปารีตุเยลูมุยเซดันเน อุบลีพาวด้วยงานนี้กูยิ่งไปเจ้าเดียกันฮะตู้เย็บบ่ช่วงที่กูจะมุ่งมั่นเพื่อบอลาบีอามูเข้มมันเดียวตู้ไล่หลังสงสารพอทุ่ยขั้นแค่เรือลุ่มสีบ่าวฉันนึกว่าฉันนึกว่าไม่สวยกูยิ่งมองยังไม่เสียเป็นมุ่งเจ้าฉันงงงูดาวเวนยังสีดาเรซาเปลี่ยนทุ่ยเนี่ยด้วยสองตีจวนกายจิมเพื่อบารีแต่งานเสร็จมีอาชีพอาชีพมองงานจีเก่ามาเลยแต่หนูบีกูขันมาตู้ดูขั้นขันสีดูทุ่ยจ้าละละก็ตู้เย็บยังลงมีอาชีพบารี สกับเบียร์มาเนื้อลมเบียร์เบียร์อายาปายาเบียร์ได้เช่นกันตู้เย็นเช่นเพียงดูบารีเบียร์ชวนพ่อยืดเลยมีน่าชีเดียบีนเสียงมีอะไรมีน่าชีเดียตู้เย็นเล่าเช้าให้หนูก้าซาบลินสูเรมีเน่ไหลเลี้ยวหนีถอยชีลาบารีตอนนี้ฉันต้องเนี่ยซาบลินทงเชนูสกับเบียร์ในใจเลยค่ะมุกเงินหนูสงสารพ่อทุเรียนใครฉันต้องก้าวเท้าสามบีโร่ประสบดูดูเวดเน่ในนั้นจะเอาไก่นารอหน้าจังตาจีพิจารณาบอลูเบียร์ เราบีที่รูปปั้นเนี่ยสงสัยอะไรก็รู้แล้วบีรอปอบารีลูกาเลยน้องอากงแต่ยกปั้นนี่รอแต่โชว์สวยรู้จักตัวคนรึก้าจะโน้น้องอาคู่เลยดูดูเราเทียนจ่าเลยสบีปุ่มปุ่ยเลี้ยงเบียวบารีตู้เย็นสกาเจ้าจะโน้ดูเลยอายาบายาชิบอมีบารีท่านเนี่ยเสียท้องเชยคู่ที่เขาเจ้าลาเลยมูกะพามูมีอะไรจะโน้ดีคุยยามลาลูมีรอซาบเรนท้องเชงอ่ะพยองไหนบีโอเคชาลาบอบยา แกก็ไม่เลยทีมูปอดว่าไหนเนี่ยเสียด้วยเลยแสดงเอาเลยจะตัวเราบ่อามูเข่งอะไรที่รู้ปะมาหามยังแต่แค่มาเปลี่ยนมาดูสีเรสเดียร์อะไรเปลี่ยนมากะเชื่อใจยามาไม่ต้องมีเลยลงเอเรนเนลิเซจ่อแข่งอ่ะแต่เห็นจีเรไม่ต้องมีตัวบ่อากูใช้มาสวยเนาะแต่ชาวเซลล์ชีวิตสวยไม่เลยเชื่อกับมันจะได้บุผิวผิววาวานเนี่ยลับบานดีเซเบ่ประชูยามาเชื่อใจยามาสวยเลย ชามาซามาไม่ดีรับเพียงกับยาเกเรไม่ต้องมีตลาบอบยาตู้มูการอลูมังคูมูเบ่โมบีเนบะกะไม่งั้นเลี้ยงเอริโตโตเบียอะคู่จะไปอยู่ด้วยมาเปล่าหนีเรียบยาแต่ผ่านไหนกันมาเล่ากันยามีเว้นเว้ยเก้าเนสุเรมาลงในปีบีโรเจียวอะไรทีไม่งั้นเลี้ยงเรียวได้แหล่งสุดเจ้าหนีเรเชียจอยามาไม่ต้องมีจิกะลูกงูเร่ป่วยซาบอบยาฉันรู้อย่างไหนกันมาลูมังคูกูรากะ เป็นไงงามมากขึ้นอยู่มั้งท้าวแม่มาเยี่ยมมูเน่เลยพี่ลาลาเจ้าทีมูโกที่ที่เอายาวพอเท่าเยี่ยมอยู่แบบยาลูกเบียวบารีซาบเลนทงเชนเน่จะต้องดูส่งมาแล้วไปยังไงมา
စကားပြောပြီးတော့လက်ဖက်ရည်တောက်ကောင်းနေစေမှာပဲအိုးစီဒုပတ်တန်စူးစူးညံ့ညံ့နဲ့မဟာမြတ်အင်ရရဲ့ကထိန်ပွဲလှဲ့လေလာပါလေတစောင်းမုံလာကိုရောက်တိုင်းနှစ်စင်မပြတ်ဆင်နွှဲလေးရှိတဲ့ဒီကထိန်ပွဲကစီကားလာပါလေရှမ်းအိုးစီဝိုင်းဒုပတ်ဝိုင်းစီတော်ရင်စသည်ဖြင့်ကထိန်အတွက်လှူဒန်းလာတဲ့လှူဖွဲ့ပစ္စည်းပရိသတ်ပင်များကိုကထိန်ခင်းမဲ့ကြောင်းတိုက်များစီသို့ပို့ဖို့စီတန်းလှည့်လာကြတာအလုံးမဲ့ပျော်ရှင်စရာကောင်းပါလေဒီနောက်အတန်ချက်ဆက်ကနေပြီးအခုအချိန်မှာတော့ဥရွှေရိုးနဲ့ဒေါ်မိုးအကကိုရှူစားကြရပါမယ်မိဘပြည်သူများခင်ဗျာရွှေရိုးအကဆိုတာကကောက်ွက်မြန်မြန်ကရသလိုဒေါ်မိုးအကကလည်းဥရွှေရိုးအကကိုအမိလိုက်ရပါတယ်ရှီမောပျော်ရွှင်ကြည်နူးစရာဒီစုံတွဲကိုကပြမဲ့သူတွေကတချိန်တော့နာမည်ကျော်မင်းသားကြီးအောင်ပညိုနဲ့ရေကျော်ရာမဇက်ရဲ့မင်းသမီးတီရာဒေဝီဖြစ်ကပြခဲ့တဲ့ဒေါ်ခင်ညုံဝင်းမဲ့ဖြစ်ပါတယ်လို့ပြောပြီးတဲ့နောက်ဒိုးပတ်တိုင်မြန်မြန်နဲ့ဥရွှေရိုးဒေါ်မိုးတို့ရဲ့အကကိုကျွန်တော်တို့ကြည့်ကြရပါတယ်ကပြသူနှစ်ယောက်ရဲ့တဘာဝကြစွာတရုပ်ဆောင်မှုကြောင့်လည်းရှိကြမောကြရာမဆုံးဖြစ်နေပါ रे အထူးသဖြင့်စာပလင်ထုတ်ချိန်ကဒေါ်မိုးဖြစ်ကပြနေတဲ့ဒေါ်ခင်ညိုဝင်းကိုပုံမကယူဆိုင်လေ့လာနေတာကိုသတိပြုမိပါ रे မင်းသမီးကြီးကအရွယ်နူသေးတာပဲနော်သူ့ရဲ့ကပုံစိုးပုံတွေကပညာသိပ်ပါတယ်လို့ပြောတော့ရေကျော်ရာမမင်းသမီးပဲဘယ်စိုးပါမလဲလို့မှတ်ချက်ပြုပါ रे ဝီဖန်တန်ရှီမောတန်နဲ့ချီကျူတန်ဆိုင်းတန်ပုံတန်များလှည့်လည်သွားတဲ့ကထိန်လူပွဲကြီးကမကြခင်မှာကျွန်တို့ရဲ့အနာကနေဝေးကွာသွားပါလေ။ဒါနဲ့အဲ့ဒီမင်းသမီးကြီးကဘယ်မှာနေလဲဆိုတော့စာပလင်ထုတ်ချိန်ရဲ့ရုတ်တရက်မိကုံကိုကျွန်တို့ကအလွဲတကူဖြေလိုက်ပါလေ။ဟော၊သူနေတာကျွန်တော်နေတဲ့အခန်းရဲ့အပေါ်ထက်မှာလေ။ဘာများဖြစ်လို့လဲလို့မိတော့စာပလင်ထုတ်ချိန်ကမျက်မှောင်ကျုံလိုက်ပြီးဒီပြင်ချိန်တွေမှာအဲ့ဒီမင်းသမီးကဘာလို့လုံနေတယ်လဲလို့မိပါလေ။အပေါ်ထက်မှာအလှပြင်ကန်ဖွင့်ထားလေရဲ့ဗျာ။ကောင်မလေးငငယ်လေးတွေလည်းသူ့ရဲ့အခန်းမှာအများကြီးပါပဲလို့ပြောတော့စာပလင်ထုတ်ချိန်ကတေးချပြီဆရာကြီး။ဒီနေ့ညနေဆရာရဲ့တိုက်ခန်းကိုကျွန်တော်လာခဲ့ပါမယ်လို့ပြောပါတယ်။ဒီနောက်ဆက်လက်ပြီးကံများကောင်းကျင်တော့မပေမမန်းလမ်းသွားရင်နဲ့ရွှေဦးကောက်ရပြီဆရာကြီး။ဒီမှုကိုတော့အများဆုံးဖော်ထုတ်နိုင်တော့မယ်လို့ပြောပါတယ်။စာပလင်ထုတ်ချိန်စုံစမ်းဖော်ထုတ်မဲ့လူမောင်ခိုးကုန်တဲ့ကဒေါ်ခင်ညုံဝင်းမဲ့ဖြစ်နေမယ်လို့ကျွန်ုပ်ထင်ပါ रे ပြောထားတဲ့အတိုင်းည9နာရီခန့်မှာစာပလင်ထုတ်ချိန်ကကျွန်ုပ်ရဲ့တိုက်ခန်းကိုရောက်လာပါ रे တပ်တီများအစုံအလင်းနဲ့ဒေါ်ခင်ညုံဝင်းရဲ့တိုက်ခန်းတွင်ကိုဝင်ရောက်သွားပြီးကဲမင်းသမီးကြီးဘာမှငင်းမနေပါနဲ့တော့မော်လမြိုင်တထုံမုတ်တမပေါင်းစတဲ့မွန်ပြည်နယ်မြို့လေးတွေကစုဆောင်ပြီးနယ်စပ်ကိုပို့မယ်ကောင်မလေးတွေကိုကျွန်တော်တို့တပ်ဖွဲ့ကကားဂိတ်နဲ့ဘူတာယုံတီးတီးကနေပြန်ပြီးတော့ခေါ်လာပြီးပါပြီ။မိန်းကလေးတွေကိုအလှပြင်ဆိုင်ခံဖမ်းပြပြီးတော့နေဆက်ကိုတစင်ပို့ပေးနေတဲ့မင်းသမီးရဲ့အဆက်အသွယ်တွေဆိုတာကိုလည်းဖမ်းမိထားတယ်။မင်းသမီးကြီးကတော့ကျွန်တော်တို့စုံစမ်းနေရတာ။ဒီနေ့မှမှတိုက်တိုက်ဆက်ဆိုင်ကထိန်ပြပွဲမှာဒေါ်မိုးဖြစ်နေကပြနေတော့တဲလွန်စားရပြီးအခုလိုလိုက်လာခဲ့ကြရတာပဲဆိုတဲ့စာပလင်ထုံးချိန်ရဲ့ပြောစကားဆုံးမှာပါလာတဲ့ရဲတပ်ချက်ကဒေါ်ခင်ညုံဝင်းကိုလက်ထိတ်ခတ်လိုက်ပါတယ်။ဒီခိုင်မှာပဲဒေါ်ခင်ညုံဝင်းရဲ့တပည့်ဖြစ်သူငိုယိုပြီးတော့ပြောလိုက်တဲ့စကားကြောင့်ကျွန်ုပ်အပါဝင်တဖွဲ့သားလုံးရှိရမလို့ငိုရမလို့ဖြစ်သွားကြပါလေ။ဖြစ်ရလေအမေရဲ့ဒီညဒီမှမနေပါနဲ့မန္တလေးကိုသွားပါအတန်တန်ပြောရတဲ့အနေနဲ့နားမထောင်ဘူး။ငါကကျင်သေးတယ်ကထိန်လှည့်ပြီးမှသွားပါမယ်ဆို။အခုတော့အသက်60ကျော်မှကကျင်အောင်ရေကျော်ရမမင်းသမီးကြီးရေကကျင်အောင်လို့ဩဟစ်ပါလေ။အမှုပညာဆိုတာဦးတည်မရှိဝါသနာဆိုတာဖြတ်နိုင်ခဲလာပြီ။ရာဇဝေဘေးဆိုတာကလည်းလွတ်ခဲနိုင်လာပါ रे ထီလိုနဲ့မွန်ပြည်နယ်ရနမဲကျော်စားပလင်ထုတ်ချိန်ကရန်ကုန်ကိုမှုခင်းကိစ္စနဲ့ပတ်သက်ပြီးစုံစမ်းထောက်လှမ်းဖော်ထုတ်ဖို့အတွက်ရောက်ရှိလာတဲ့အခါမှာကျွန်ုပ်နဲ့ရင်းနှီးတီကျွမ်းသွားခဲ့ရပါ रे တစ်ဆက်တည်းမှာပဲကံအားလျော်စွာလူမောင်ကိုပွဲစားတယောက်ဖြစ်တဲ့မဟာမြိုင်တိုက်ခန်းတွင်မှရှိနေတဲ့ပြစ်မှတ်ကိုဓာတ်ရိုက်ထိမှန်အောင်လို့ပြစ်ခတ်နိုင်ခဲ့ပါ रे တနည်းအားဖြင့်တော့စားပလင်ထုတ်ချိန်ကရေကျော်ရမမင်းသမီးကိုဥပဒေပေါင်းတွင်ကိုရောက်ရှိအောင်လို့စွမ်းဆောင်ပေးခဲ့သူတရားလို့ကျွန်ုပ်အနေနဲ့မှတ်ချက်ချခဲ့မိပါ रे ဟုတ်ကဲ့ပါခင်ဗျာအခုလိုမျိုးအားပေးနားထောင်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါ रे နောက်နေ့တွေမှာလည်းဇလန်းကောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နှိပ်ပြီးစောင့်မျှော်အားပေးနားထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါ रे ကျေးဇူးအများကြီးတင်ပါ रे ခင်ဗျာ